ကျွန်တော်ဒီနေ့ SM Myanmar TTS ကို installation app setting app လုပ်သွားပါမယ်ပထမအဆင့်မှာကျွန်တော်တို့ SM Myanmar TTS ကို installation စလုပ်မယ်အဲဆိုကျွန်တော်ဘယ်ကိုသွားမလဲဆိုတော့ Play Store ကိုပဲစသွားရမယ် Open Play Store app food app ကျွန်တော် Play Store ရောက်ပြီဆိုလို့ရှိရင် search bar ထဲမှာ SM Myanmar TTS လို့ရိုက်ထည့်လိုက်မယ် Search for showing text key D S S B N M M space N M M Y A N N M M A R Myanmar T T S S search App Media 1 App SM Myanmar TTS Sound My Center for the Blind Myanmar TTS ကိုကျွန်တော်ဝင်မယ် Details for app SM Myanmar Sound My average 7 content download install button ကျွန်တော် install လုပ်လိုက်ရင်တွန်းလို့ download လုပ်ပြီး install လုပ်သွားလိမ့်မယ်ဆိုတော့ခဏစောင့်နေမယ် 88% of 75.61 MB uninstall open button ကျွန်တော်အခုဆိုလို့ရှိရင် SM Myanmar TTS ကို installation လုပ်ပြီးသွားပြီသုံးမယ်ဆိုရင်ကျွန်တော်တို့က accessibility နဲ့သွားပြီးလို့ရှိရင် touch to speed output ထဲမှာကျွန်တော်ချိန်လိုက်ပြီဆိုတော့ကျွန်တော်သုံးလို့ရပြီမြန်မာစာဖတ်လို့ရပြီဒါပေမဲ့ကျွန်တော်တို့က English အတန်ကိုကြိုက်တဲ့အတန်နဲ့ English စာကိုဖတ်စေချင်လဲဆိုရင်တော့မရသေးဘူးအဲဆိုရင်ကျွန်တော်တို့က Auto TTS ကိုထပ်ပြီးတော့ installation ထပ်လုပ်ရတယ် Auto TTS ကို installation လုပ်ထားမှာ English စာဖတ်တဲ့နေရာမှာအတန်ကိုကြိုက်တဲ့အတန်ကိုရွေးထားလို့ရမှာအဲတော့ကျွန်တော် Auto TTS ကိုတောင်းမယ် Search Google ကျွန်တော် search for apps and games edit box A U T R delete T O space auto T T S S search Auto TTS ကျွန်တော် Auto TTS details for app Auto TTS search more image auto digit average 6 content down install button ကျွန်တော် install လုပ်တာကိုခဏလေးစောင့်နေလိုက်မယ် 66% of 6.09 MB Digicsmith uninstall open button အခုဆိုရင်ကျွန်တော်ကနှစ်ခု install လုပ်ပြီးတော့ SM Myanmar TTS ကို Auto TTS ကိုလုပ်ပြီးသွားပြီဆိုရင် setting တွေကိုကျွန်တော်တို့ကိုကြိုက်တယ်လို့ပြင်ဆင်လို့ရပြီအဲဆိုကျွန်တော် Auto TTS ကို open ပဲလုပ်လိုက်တော့မယ် open button Auto TTS ကျွန်တော်တို့ Auto TTS မထည့်ရင်လည်း SM Myanmar TTS မှာ default ပါတယ် English နဲ့ပဲအဆင်ပြေတယ်ဆိုရင် Auto TTS ကထည့်စရာမလိုဘူး accessibility ရဲ့ touch to speed output မှာရွေးလိုက်အောင်ပါ Okay ကျွန်တော်အခုကတော့ Auto TTS နဲ့တွဲလုပ်တဲ့ setting ကိုလုပ်ပြသွားမယ် Mixed mode experimental radio button နည်းနည်းများတယ်ဆိုရင်ကျွန်တော်တစ်ခုပဲတည်ထားတာလို့ပဲကျွန်တော်က dual mode ကိုထားပြရမယ် Dual languages radio disable auto language detection ကျွန်တော်တို့ Dual languages radio button not checked ကျွန်တော်မှာ dual language ကိုကျွန်တော်အမှန်ချစ်လိုက်မယ် Auto language checked dual language ကိုအမှန်ချစ်ပြီးထားပြီဆိုရင်ကျွန်တော်ဘာထပ်လုပ်ရမလဲဆိုတော့ second language မှာဘာမှဆိုထားရမှာ Character by auto lang whole Google same as auto mixed auto and drop down list English eng select secondary language secondary language မှာကျွန်တော်တို့က drop down list English eng အမှကျွန်တော်ဘာမှထားမယ် Screen recorder Estonian English Burmese Maya 2 of 44ကျွန်တော်မှာ secondary language မှာဘာမှထားလိုက်မယ် Burmese Maya auto တော့ second language မှာဘာမှထားပြီးသွားလို့ရှိရင်နောက်တစ်ခုကျတော့ select language for drop down list auto select language for reading numbers ကျွန်တော် reading number ကိုကျွန်တော်တို့ကဘာနဲ့ဖတ်မှာလဲပေါ့ auto ထားမှာလား auto ဆိုရင် English ဆိုရင် English နဲ့ဖတ်သွားမယ်မြန်မာဆိုရင်မြန်မာနဲ့ဖတ်သွားမယ်ပေါ့အဲ့တော့အမှကျတော့ကျွန်တော်ဘာပဲထားမှာဆို auto ပဲထားမယ် drop down list auto language select language for reading punctuations ကျွန်တော် punctuation မှာကျွန်တော်ဘာထားမလဲဆိုတော့ထပ်ရွေးရတယ် punctuation မှာကျွန်တော် drop down list auto language auto ထားမယ်ဆိုလို့ရှိရင်ပုတ်ကလေးတို့ပုံမှန်တို့ထည့်မဖတ်တော့မဖတ်စီခြင်းပုတ်ကလေးပုံမှန်တွေစာဖတ်ရင်ထည့်မဖတ်စီခြင်းဆိုကျွန်တော် auto ထားရမယ်ဖတ်စီခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ကအမှဘာမစ်ကိုတစ်ခါ second language ကိုကျွန်တော်ပြန်ရွေးပြရမယ်ဒီမှာကျွန်တော် screen record primary secondary language 3 of 3ပြန်ရွေးပြရမယ်အဲ secondary language ဆိုတာကျွန်တော်ဘာမစ် language ဖြစ်သွားတာပေါ့ secondary language auto TTS အဲဆိုကျွန်တော်ပထမအဆင့်ကပြီးပြီ
ပြီးကျွန်တော်ဘယ်မှာထပ်ရွေးရအောင်မဆိုဒါက language ကိုကျွန်တော်ရွေးလိုက်တာပြီး voice ကိုတစ်ခါထပ်ရွေးရမယ် voice ကိုရွေးမယ်ဆိုလို့ရှိရင်ကျွန်တော်တို့က disable auto language detection. ဆိုတာရှိတယ်အဲ့လိုသွားမယ် None. Languages. Voices. Tab 3 of voice ကိုကျွန်တော်သွားမယ် SM Myanmar TTS. သွားပြီးကျွန်တော်တို့ Speed. Volume. ပထမဆုံး test အရင်လုပ်ကြည့်မယ်ပေါ့ Increase. Seek control. Decrease. Speed. Test button. test မလုပ်ခင်ကျွန်တော်ဘယ်ဟာဖြစ်နေလဲရှင်ကြည့်မယ် Drop down list. SM Myanmar SM Myanmar TTS. TTS က default ဖြစ်နေတယ် Choose a voice. Bomba. Drop down list. Select language. Choose an select. Drop down list. Burmese. Maya. ဒီမှာ Select language က language. Drop down list. Burmese. Maya. ဒီ language ပေါ်မှာမူတည်ပြီးတော့အောက်မှာအတန်တွေပေါ်လာမှာပြောချင်တာဒီမှာ Burmese ကျွန်တော်ရွေးထားလို့ရှိရင်အောက်မှာ Burmese နဲ့ပတ်သက်တဲ့ voice တွေဒီကလို့ကျွန်တော်မှအများကြီးရှိတယ်ဆိုတော့အများကြီးပေါ်လာမှာပေါ့ဟိုကတစ်ခုပဲရှိရဆိုတော့တစ်ခုပဲပေါ်လာတယ်အပေါ်မှာကျွန်တော် English ရွေးလိုက်တယ် English နဲ့ပတ်သက်တဲ့ voice တွေကအဲ့ဟိုဘက် combo box တွေမှာအကုန်ပေါ်လာမှာဟုတ် Burmese ဆိုတော့တစ်ခုပဲကျွန်တော်မှရှိတော့တစ်ခုပဲပေါ်လာဆိုတော့ဘာမှရွေးစရာမလိုဘူး Choose a drop down list. Test button. Speed. Test button. မြန်မာစာအတန်ထွက်စနစ်အားအသုံးပြုနေပါသည် Okay အဲ့ဆို test လုပ်ကြည့်ရလေကြာတကယ်လို့ဒီနေရာမှာအတန်မမြင်ဘူးဆိုရင်ကျွန်တော်လုပ်လို့မရအောင် Drop down. Choose a voice for above language. English အတန်ကိုကျွန်တော်ရွေးမယ်ပေါ့ကျွန်တော်ဘယ်အတန်နဲ့ English ကိုဖတ်စေချင်တာလဲဆိုတာရွေးမယ်အတွက် language မှာ English ကိုကျွန်တော်တစ်ခါရွေးပေးရမှာ Drop down. Select choose an installed voice. Select language. Drop down list. Burmese. Maya. ဒီမှာကျွန်တော် English ထားလိုက်မယ် English and Burmese. English. ETIL. Seek control. Seek control. Decrease speed. Test button. Drop down list. ETI eloquence. ဒီမှာ ETI TTS eloquence ဖြစ်နေတယ် GBR. ကျွန်တော်အဲ့ထဲဝင်လိုက် Test မယ် button. Drop down list. ETI. Google. Engine. ကျွန်တော်ဒီထဲမှာထည့်ထားသမျှ TTS ထည့်ထားသမျှအတန်တွေဒီမှာလာပေါ်နေရပေါ့ English နဲ့ပတ်သက်တာကြီးအကုန်လုံးဒီပါဒီမှာပဲလာပေါ်နေရအဲ့ထဲမှာကိုကြိုက်တာကိုကျွန်တော်ရွေးလိုက်ရုံပဲ Google. Engine. House 4. Google. Engine. 9 5. Google. Engine. GBR. Google. Engine. USA. 7 of 7. Engine USA ကိုရွေးလိုက်ပဲ Auto TTS. ပြီးသွားကျွန်တော်အတန် Drop ဟုတ် down ကို list. ပြန်စစ်ကြည့်မယ် Test button. This is an example of speech synthesis in English. Okay အဲ့ဆိုကျွန်တော်တို့ကနှစ်ဆင့်ပြီးသွားပြီဒီဟာနဲ့ပဲအဆင့်ပြီးတခါတော့ဒါဆိုတော့တန်းသုံးလို့ရနေပြီအနည်းမြန်လေးချိန်ချင်းကျွန်တော်အောက်မှာထပ်ချိန်လို့ရမယ် Speed. Decrease speed button. Seek control 20%. speech ကိုနည်းနည်းလေးမြန်လိုက်မယ် English ကို Increase speed. Seek. Decrease speed. ကျွန်တော်ခုနကတော့မြန်မာကိုရွေးလုံးရတယ်မြန်ချင်းဒီမှာပဲလာမြန်တာ Decrease speed. Seek control. Increase speed ကျွန်တော် button. increase နည်းနည်းလေးမြန်လိုက်မယ် Seek control 23. Increase speed button. Seek control 25%. 25လောက်ထိထားမယ် Decrease speed. Test button. test ပြန်လုပ်ကြည့်မယ် This is an example of speech synthesis in English. အဲ့ဆိုရင်ကျွန်တော်ရသွားပြီဆိုနောက်ဆုံးအဆင့်ကဘာလုပ်ရမလဲဆိုတော့ accessibility ထဲသွားပြီးတော့ကျွန်တော် text to speech output မှာ auto TTS ကိုသွားရွေးရမယ် Home button. Settings. ကျွန်တော် setting ထဲကိုသွားမယ် Set Viber settings. Accessibility 11 of 15. ကျွန်တော်အခုဆိုရင်ဒီမှာ Clear accessibility 11 of 15. accessibility တွေ့ပြီ accessibility ကိုကျွန်တော်ဝင်မယ် Accessibility. Back button. Accessibility. text to speech output Screen readers select text to speech output 7 of သွားမယ် text to speech output. Back ပြီးတော့မှ speech rate. Disabled 3 of pitch 5. Language use disabled speech rate language use system language speech preferred engine Google text ကျွန်တော် prefer engine မှာ auto TTS ကိုရွေးမယ် back button preferred engine radio button checked radio button not checked auto radio button not checked auto TTS ကိုရွေးမယ် screen recorder on top cancel but this speech synthesis engine may be able သူကဒီ alert ကတက်နေကြဟိုဖုန်းရဲ့ default ကုမ္ပဏီကထုတ်ထရပါတဲ့ speed engine မဟုတ်ရင်ဒီ alert ကတက်နေကြဆိုဘာမှမဟုတ်ကျွန်တော် okay ပဲပေးလိုက်မယ် okay button using auto TTS preferred engine radio button checked auto TTS checked 3 of 5 in list 5 items preferred home button ဟုတ်ထွက်လိုက်မယ် settings system launcher G switch language Myanmar ဟာလာလုံးကြီးတင်တချောင်းတချောင်း space hello okay အဲ့ဆိုကျွန်တော်ဒီနားမှာပဲအဆုံးသတ်လိုက်တော့မယ်